ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးသွားပါမယ်။ရခိုင်ပြည်နယ်မြောက်ပိုင်းကလူခွင်ချိုးဖောက်မှုတွေနဲ့ပတ်သက်လို့မြန်မာဆိုရအနေနဲ့စုံစမ်းစစ်ဆေးအရေးယူမယ်လို့ပြောနေပေမဲ့လည်းဒီဆောင်ရွက်ချက်တွေအပေါ်ယုံကြည်စိတ်ချမှုမရှိသေးဘူးလို့လူခွင်ဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဇက်အာဟူစင်ကဝေဖန်ပြောကြားလိုက်ပါတယ်။ဒုက္ခသည်တွေနေရပြည်ရေးမှာလည်းလူခွင်စောင့်ကြည့်စစ်ဆေးခွင့်တွေမရှိဘဲနဲ့မဖြစ်နိုင်ဘူးလို့လည်းထောက်ပြထားပါတယ်။ဒီကြောင့်ကိုတော့ကိုသားညုံကပြောပြပေးပါလိမ့်မယ်။မြန်မာနိုင်ငံပါဝင်ကမ္ဘာနိုင်ငံချို့ဟာကုလသမဂ္ဂရဲ့စုံစမ်းစစ်ဆေးမှုတွေကိုလက်သက်မခံတဲ့အပေါ်ဒီကနေ့ကျင်းပတဲ့ကုလသမဂ္ဂလူခွင့်ကောင်စီပုံမှန်စည်းဝေးဖွင့်ပွဲမှာလူခွင့်ဆိုင်ရာကုလမဟာမင်းကြီးကဝေဖန်ရှုံ့ချပါတယ်။မြန်မာနိုင်ငံတွင်းရခိုင်ပြည်နယ်မှာသာမကကချင်းနဲ့ရှမ်းပြည်နယ်ထိပါလူခွင့်ချိုးဖောက်မှုတွေကြေကြေပြန့်ဖြစ်နေတယ်ဆိုပြီးတော့လေကုလသမဂ္ဂမဟာမင်းကြီးဇိုင်ဟူစိန်ကသူ့ရဲ့မိကုံးထဲမှာထည့်ပြောပါတယ်။ In Myanmar,as the council is aware, the council အနေနဲ့သတိပြုမိပါလိမ့်မယ်။ရခိုင်ပြည်နယ်တွင်းမှာရှိတဲ့ Rohingya တွေဟာလူမျိုးနွယ်စုတစုအနေနဲ့ပြစ်မှတ်ထားခံရပြီးအစီအစဉ်တကျကြေကြေပြန့်ပြန့်အတိုက်ခိုက်ခံနေရတယ်ဆိုတာပါ။ဥပဒေစံနှုန်းသတ်မှတ်ချက်အရဆိုရင်တော့ genocide မျိုးဖြုတ်တပ်ဖြတ်မှုအတီးဖြစ်နိုင်ခြေရှိနေပါတယ်။ကချင်နယ်ရှမ်းပြည်မြောက်ပိုင်းမှာဆိုရင်လည်းမနှစ်အောက်တိုဘာလကလေးကပြည်ပခါတွေတိုးမြင့်လာပါတယ်။အစိုးရအနေနဲ့အစိုးရတာဝန်ရှိသူတွေနဲ့မြန်မာနိုင်ငံလူခွင့်ကော်မရှင်ဘက်ကတွားရောက်စစ်ဆေးတာမျိုးရှိခဲ့ပါတယ်။ဒါပေမဲ့လို့နိုင်ငံတကာကဆက်ဆွဲနေတယ်လို့အစီအစဉ်တကျလူခွင့်ချိုးဖောက်တာမျိုးမဟုတ်ဘဲနဲ့လူမျိုးတာဝန်ရှိသူတူချင်းကျူးလွန်တဲ့ပြစ်မှုတွေပဲတွေ့ရတယ်လို့သုံးသပ်ထားပါတယ်။ကုလမဟာမင်းကြီးဇာယီကတော့မြန်မာနိုင်ငံဘက်ကခုလိုစုံစမ်းမှုတွေမှာခုချိန်ထိနိုင်ငံတကာလက်ခံယုံကြည်လို့ရတဲ့အနေအထားမျိုးမရှိသေးဘူးလို့အခုစည်းဝေးမှာပြောသွားပါတယ်။Although Myanmar has မြန်မာအစိုးရအနေနဲ့ဒီဆွဆွဲချက်တွေကိုစုံစမ်းစစ်ဆေးပြီးတာဝန်ရှိသူတွေကိုအပြစ်ပေးအရေးယူရမယ်လို့ပြောနေပေမဲ့လည်းဒီစုံစမ်းမှုတွေမှာယုံကြည်စိတ်ချရမှုနဲ့လွတ်လပ်မှုဆိုတဲ့အနိုင်ဆုံးစံတတ်မှတ်ချက်တွေတော့မရှိပါဘူး။နိုင်ငံတကာစုံစမ်းမှုတွေကိုညင်းနေတာကြောင့်လူခွင့်ရေးဆိုင်ရာကုလမဟာမင်းကြီးယုံကုလလူခွင့်ရေးထူးကိုယ်စားလှယ်နဲ့အချက်အလက်ရှာဖွေရေးအဖွဲ့တွေကအဝေးကနေလှမ်းပြီးစောင့်ကြည့်နေရပါတယ်။Rohingya ဒုက္ခသည်တွေနေရပြန်ရေးအတွက်မြန်မာအစိုးရအနေနဲ့ UNDP UNHCR တို့နဲ့သဘောတူစာချုပ်ချုပ်ခဲ့ပါတယ်။ပကတိအနေထားလူအခွင့်အရေးအခြေအနေစစ်ဆေးစောင့်ကြည့်ခွင့်မရဘဲနဲ့တော့ဒုက္ခသည်တွေနေရပြန်ရေးမဖြစ်နိုင်ဘူးဆိုတာကိုကျွန်တော်ထပ်လောင်းပြောပြစေ။လူခွင့်ဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဇာယီအယ်ဟူစိန်ရဲ့အခုမိကွန်းဟာမဟာမင်းကြီးဖြစ်တဲ့သူ့ရဲ့နောက်ဆုံးမိကွန်းဖြစ်မှာပါ။အခုလူခွင့်ကောင်စီစီဝေးပြီးဩဂတ်လဆိုရင်တော့သူ့ရဲ့တက်တန်းကုန်ဆုံးမှာဖြစ်တာကြောင့်ပါ။ဂျွန်နဲ့ဂျူလိုင်လတွေမှာကျင်းပသွားမဲ့ဒီ38ကြိမ်မြောက်ကုလသမဂ္ဂလူခွင့်ကောင်စီပုံမှန်အစည်းအဝေးတွေအတွင်းမှာတော့နိုင်ငံတကာလူခွင့်အခြေအနေတွေတဲမြန်မာနိုင်ငံကရိုဟင်ဂျာအရေးကိစ္စဟာဦးစားပေးဆွေးနွေးစရာဖြစ်လာအောင်မယ်လို့ယူဆပါတယ်။မြန်မာဆွေးနွေးဘက်ကတော့ဒီရခိုင်မြောက်ပိုင်းကလူခွင့်ဆွေးနွေးချက်တွေနဲ့ပတ်သက်ပြီးတော့အထောက်အထားခက်ခဲမှာမှာပြနိုင်ရင်အယူပါမယ်လို့ဂရီဘီပြောပြီးတော့နိုင်ငံတကာကသုံးနှုတ်နဲ့ရိုဟင်ဂျာဆိုတဲ့သုံးနှုတ်ကိုတော့အသိမှတ်မပြုပါဘူး။ရခိုင်မြောက်ပိုင်းဒေသလူခွင့်ဆွဆွဲချက်တွေနဲ့ပတ်သက်လို့မကြခင်မှာလဲနိုင်ငံတကာကပုဂ္ဂိုလ်တူအပါအဝင်၃ဦးပါတဲ့စုံစမ်းရေးအဖွဲ့ဖွဲ့ပြီးတော့စုံစမ်းစစ်ဆေးမှုတွေလုပ်သွားမယ်လို့အစိုးရဘက်ကကြေညာထားပါတယ်ခင်ဗျ။